ဒီတရားလေးတစ်ခုပြောပြမယ်နေ့နီးစကန်ဘက်ကဘွားတယောက်ကဖုန်းဆက်တယ်17လပိုင်းဝယ်ထားတဲ့ဘက်ထရီလေးတဲ့အသုံးမခံလို့လာကြည့်ပေးဦးကျွန်တော်လည်းဖုန်းတော့မှာကားဘက်ထရီသွားတက်နေရတယ်ဟုတ်ဘွားလို့လာခဲ့ပေးမယ်ဆိုပြီးသွားကြည့်ပေးတာဘယ်သုံးလို့ရမလို့များကျွန်တော်သွားပို့တဲ့အချိန်မှာဘွားဘာဖြစ်လဲဆိုတော့ဆူလာမြောက်ဘက်မှာထားတာလို့ဒီတောင်ဘက်နေအောင်ရတဲ့ဘက်မှာထားရမှာပြီးတော့ acid တွေလည်းမရော့စီနဲ့သူတို့လာရောင်းတဲ့အိုးဟောင်းမှာလည်း acid ကတစ်သက်မှမရှိတော့ပင်ကက်ပဲကျန်တယ်ကျွန်တော်တန်တန်မာတာလည်းကဲပြီးပါအဲ့တော့အခုဘာဖြစ်လဲဆိုတော့ acid တွေကကန်တော့သူကမိုးရီတွေနှစ်ပုံနှစ်ပုံဝယ်ပြီးဖြည့်လိုက်ရော power တွေကမမီနေအောင်ကမရမီးရလည်းမရတော့ခြားချင်းကမဝင်ပေါ့ဗျာဝင်တော့ဘွားကြီးလည်းအားလုံးလုံးမရမယ်ဆိုပြီးတော့ယူရမယ်ပေါ့ကျွန်တော်လုပ်ပြအဲ့တော့အဲ့ဒါငါလူတိုင်းမယုံဘူးတဲ့နေ့နာမည်ပြောခဲ့ဦးနဲ့ဖုန်းနံပါတ်ပြောခဲ့ဦးနဲ့ဟောဗျာအဖွားဖုန်းဆက်လို့ကျွန်တော်စိုက်စိုက်မြင့်မြတ်အဖွားရင်ရောက်လာတာလို့အဖွားရင်ကလမ်းမေးလက်မဟုတ်ကျွန်တော်တကူးတကောက်ဦးမှာဗျာတမလီစိတ်ုံဘက်ကနေဝင်ရတဲ့ကြောက်ချင်းတဲ့ကိုတကူးတကောက်ကြောက်သွားပြီလားအဲ့တော့ကျွန်တော်နာမည်တွေပေးခဲ့ရသေးတယ်ရေလဲအားတဲ့လို့ဒါတောင် decision မပြတ်ဘူးလဲမှလို့မလဲဘူးလို့အဖွားလဲပြီးရဆိုလဲဒီတိုင်းဆက်သုံးရင်ဒီလိုထက်ပြမှာဆိုလာပြားကိုတောင်းမနေအောင်ရတဲ့ဘက်ကိုရွှေ့တောင်းမရွှေ့တော့လူတက်ပြီးခိုးမှဆိုလို့တဲ့တပြားပေါ်ကိုတက်တာလူမသိမှတော့အဲ့တော့တောင်းမကိုရွှေ့အခုတိုင်းရိုးသေးသေးသုံးမှအဖွားနောက်ထပ်ထပ်သုံးလို့ရမှာမဟုတ်ဘူးဆိုရင်ထပ်ဖြစ်မှာဆိုတော့လဲမလဲဘူးကို decision မပြတ်ဘူးဗျာတနားရီလောက်ကြာတကယ်တနားရီကျော်လောက်ကြာအဲ့တော့ဘွားကျွန်တော်ကအဲ့လောက်အချိန်မရဘူးဒါတောင်ကျွန်တော်ဖောင်းတော့မှရောက်လက်စနဲ့လာကြည့်ပေးတာတကူတကဆိုလာကြည့်မပေးနိုင်အဲ့တော့အဖွားလဲမယ်ဆိုရင်လည်းကျွန်တော်ထည့်ပေးလိုက်မလဲဘူးဆိုလည်းနေပါသေးတော့ဆိုတော့မှထည့်ပေးလိုက်တယ်ဗျာဒါတောင်ကျွန်တော်နာမည်တွေပြောခဲ့ရတယ်နင်းဒီအိုက်ဆိုင်ရဟုတ်ရလားတို့ပါတော့ဟုတ်ဗျာကျွန်တော်အိုက်ဆိုင်ငါလို့ပြောတာပေါ့ဘွားဖုန်းနံပါတ်တွေနာမည်တွေပြန်ပေးခဲ့ရတယ်တဲ့မယုံလို့တဲ့လူတိုင်းကိုမယုံမှုတဲ့ဆိုကြတယ်လိန်တော့မှဆိုလို့တဲ့ငါအိုးလေးလို့တဲ့အဲ့လိုရှိတယ်ချို့ကြလဲအဲ့လာရောက်တဲ့အိုးတွေမှာ acid တွေခိုင်းနေကျွန်တော်တော်တော်စိုးရင်ရတာပေါ့ဗျာစိုးရင်ရတော်တော်အထက်ထက်မှားထားခဲ့တဲ့ကိစ္စကိုဒီလိုတွေဖြစ်တာအဲ့လိုရှိရဗျာ customer တွေလည်းဈေးရောက်လာ